ိတ်စေတသိက်တဘာဝနှမျိုးနဲ့ဖွဲ့စည်းထားတယ်နန္တရားတို့ကိုမှတ်ယူခြင်းဆိုတဲ့နေရာမှာစေတသိက်တွေကိုအရင်လေ့လာပြီးတော့မှထိုစေတသိက်တွေနဲ့ဘယ်လိုဖွဲ့ချထားလဲဆိုတာစိတ်ကိုလွယ်လွယ်ကူကူသိနိုင်မှာဖြစ်လို့စေတသိက်တွေကိုအရင်လေ့လာတာပထမဆုံးစိတ်အားလုံးနဲ့တွဲဖက်ပြီးတော့ဖြစ်နိုင်တဲ့စေတသိက်ခုနှစ်မျိုးအကြောင်းစိတ်လို့ဆိုလိုက်တာနဲ့အာယုံကိုရယူတဲ့ကိစ္စမှာသို့မဟုတ်အာယုန်နဲ့အလုတ်လုတ်တဲ့ကိစ္စမှာဒီစေရသိက်တွေဟာဘလို့အထောက်အကူဖြစ်တယ်ဘလို့ဆောင်ရွက်ကြတယ်ဆိုတာခုသိရှိသွားပြီဥပမာမဲ့ဖတ်တာတို့ဝေဒနာတို့တင်ညာတို့စေရနာတို့ဧကကတာတို့ဇီဝိတိန်တရေတို့မနတိကာရတို့ဆိုတာအကောင်းလို့လည်းပြောလို့မရဘူးအဆုတ်ပြောလို့မရဘူးတဘာဝပဲဘယ်အာယုန်ပဲဖြစ်ဖြစ်စိတ်ထဲနဲ့စိတ်နဲ့ဆက်သွယ်လာတဲ့အာယုံမှန်သမျှကိုသူတို့ကဖမ်းယူပြီးတော့အာယုံနဲ့အလုံးလုံးကြတာကြီးပဲခုံလုံးအကောင်းဆိုးခွဲခြားပြီးတည်တိုင်တဲ့သဘောတရားတွေမဟုတ်ဘူးသူတို့ကဒါပေမဲ့စိတ်ဖြစ်ရင်သူတို့ဟာအမြဲတမ်းစိတ်နဲ့အတူတွဲဖက်ပြီးတော့အာယုံနဲ့အလုံးလုံးကြတဲ့သဘောအဲ့နောက်ထပ်ရံခါပေါင်းဆက်တဲ့စေရသိက်6မျိုးကြတော့ဒီစေတသိက်6မျိုးကစိတ်ရဲ့စွမ်းအားတွေကိုတိုးမြင့်ပေးတဲ့အနေနဲ့ပါဝင်ပတ်သက်လာကြတယ်။သူတို့ပါသည့်အတွက်ကြောင့်စိတ်စွမ်းအားတွေဟာတက်လာတယ်။စိတ်ရဲ့အလုတ်တွေဟာပိုးလာတယ်လို့ဒီလိုပြောမှာ။ပိုးလာတော့လေဒီတဘာဝစေတသိက်9မျိုး6မျိုးနှစ်ခုဖယ်လိုက်တဲ့နှစ်ခုပေါင်းလိုက်တဲ့အခါကျတော့73မျိုးဒီ73မျိုးကိုအညတမာနာတို့အဘိဓမ္မာထသင်္ဃာကျမ်းမှာနာမည်ပေးတာမြတ်စွာဘုရားပေးတဲ့နာမည်တော့မဟုတ်ဘူးအဘိဓမ္မာထသင်္ဃာကျမ်းရေးတဲ့ဆရာကနေပြီးတော့နာမည်ပေးလိုက်တာအညတမာနာအညတမာနာဆိုတာအဓိပ္ပာယ်မိမိနဲ့တွဲဖက်ဖြစ်နေတဲ့စိတ်နဲ့သာတူတာမဟုတ်ဘူးတခြားစိတ်တွေနဲ့လည်းတူတယ်သို့မဟုတ်ဉာဏ်သမာနာဆိုတာဒီစေရသိက်73မျိုးဟာအကောင်းနဲ့တွဲရင်အကောင်းပဲပါတယ်အဆိုးနဲ့တွဲရင်အဆိုးပဲပါတယ်အားလုံးအကောင်းအဆိုးနှစ်မျိုးလုံးမှာသူတို့ဟာတူတူပဲလို့ဒီလိုဆိုလိုတာပေါ့လေတခြားနဲ့တူတယ်လို့ဆိုတာအကောင်းနဲ့တွဲဖြစ်ရင်လည်းအဆိုးနဲ့လည်းတူတယ်သူတို့ကအဆိုးနဲ့တွဲဖြစ်နေတဲ့အချိန်မှာလည်းအကောင်းနဲ့တူတယ်စိတ်ဟာပင်ကိုယ်သဘာဝအားဖြင့်အဖြူတယ်လို့ရသော်ပြားကပပ္ပတရဆိုတဲ့စကားလုံးနဲ့ပြောထားအဖြူတယ်ပဲအဖြူတယ်မှာစိတ်ရဲ့လှုပ်ရှားမှုတွေကိုအဓိကအခြေခံပြီးတော့အာယုန်နဲ့ရယူဖို့အတွက်ဆောင်ရွက်နေတဲ့စေတသိက်တွေက73မျိုးရှိတယ်။အဲ့ဒီ73မျိုးဟာအကောင်းနဲ့အကောင်းလာရင်လည်းအကောင်းနဲ့တွဲပြီးတော့ဖြစ်မှာပဲ။အဆိုးလာရင်လည်းအဆိုးနဲ့တွဲဖြစ်မှာပဲ။အဲ့ဒီ73မျိုးတွေကတော့အမြဲတမ်းပါဝင်နေတာတော့9ခုပဲ။ဖတ်တာကနေပြီးမနတိကာရထိ9ခု။ကြံတဲ့6ခုကတော့ပါလိုက်မပါလိုက်ပုံသေးမရှိကြဘူးသူတို့ပါတဲ့အခါပါတယ်မပါတဲ့အခါမပါဘူးလို့စိတ်အခြေအနေတွေရဲ့အင်အားကိုတိုးမြင့်ပေးတဲ့သဘောအနေနဲ့ပါလာကြတာအဲ့တော့အခုရှေးဥစွာမှတ်ကြရမှာစိတ်နဲ့အမြဲတမ်းတွဲဖက်နေတဲ့စေရသိက်9မျိုးကိုသဗ္ဗစိတ်တသာဓရဏလို့ဆိုရနာမည်နဲ့ဗိဓမ္မာထသင်္ခါကျမ်းမှာဆိုတယ်နာမည်ကအဓိကမဟုတ်ပါဘူးတခြား
ဒီအပြီးတော့မှာကောတာလို့ပဲလို့တခြားချမ်းနေကြတော့တပတ္ထခအလို့ဒီလိုခေါ်တယ်တပတ္ထခစိတ်အားလုံးမှာဖြစ်တယ်အရေးကြီးတာတော့စိတ်အားလုံးနဲ့ပေါင်းစပ်တဲ့စေတသိက်လို့ဒီလိုဆိုလိုတယ်စိတ်အားလုံးနဲ့တွဲတယ်ဘယ်စိတ်မှာပဲဖြစ်ဖြစ်သူတို့ပါတယ်စိတ်အားလုံးနဲ့ရှင်တွဲတယ်ဒါမို့ ยูนิเวอร์สเซลเมนทอลสเตทလို့အင်္ဂလိပ်လိုပြန်တဲ့အခါကျတော့ยูนิเวอร์สเซลဒီခုနှစ်ခုဟာยูนิเวอร์สเซลပဲစိတ်တိုင်းနဲ့ဆက်ဆံလို့ยูนิเวอร์สเซลဒီ၆ခုကျတော့စိတ်အချို့နဲ့သာစိတ်တိုင်းမှာမပါဘူးစိတ်အချို့နဲ့သာပါလာဖြစ်လို့သူတို့ကျတော့ပါတီကူလာလို့ခေါ်တယ်ပါတီကူလာပါတီကူလာမင်တောစတိတ် အဲ့ဒါလေးနှစ်ခုမှတ်သားထားလို့ရှင်စိတ်ဖြစ်တိုင်းဖြစ်တိုင်းဟာခုနှစ်ခုအမြဲပါပြီ၆ခုကတော့ရမယံခါပါရတ်တယ်အားလုံးရေပုံရချုပ်ပြောလို့ရှင်ဒီစိတ်တစ်ဆက်စေတသိက်တစ်ဆက်သုံးခုဟာကောင်းတဲ့စိတ်နဲ့လဲတွဲတယ်မကောင်းတဲ့စိတ်နဲ့လဲတွဲတယ်အကောင်းဆုံးမထင်ရှားတဲ့စိတ်တွေနဲ့လဲတွဲတယ်လို့ဒီလိုမှတ်သားထားပြီးတော့ now ဆက်ပြီး တော့ လీల ဟာမှာ မကောင်းတဲ့ အဆိုးတရားတွေ နဲ့ ပတ်သက်ပြီး တော့ လీల ထား ဒါမို့ ဘုန်းကြီးတို့ ဟောထားတဲ့ အဘိဓမ္မာ ယတ္တိတနာ ထဲမှာ စိတ်ကို အမိပြု အင်အားစု များ ဆိုတာ ဒီ 73 ခု ကို ရည်ညွှန်း စိတ်ကို အမိပြု တဲ့ အင်အားစု တွေ 73 ခု ခုနလောင်း ကြတော့ စိတ်ကိုညင်ညွန်းစေတတ်တဲ့တဘာဝတရားတွေဆိုစိတ်ရဲ့အညစ်အကြေးများစိတ်ရဲ့အညစ်အကြေးများအဲ့တော့စိတ်ကိုအမိပြုတဲ့အင်အားစုတွေကတော့ဖယ်ရှားပြရမယ်ဟာတွေအရာတွေမဟုတ်ဘူးကိုယ်တဏ္ဍာမှာတဘာဝတိုင်းသူတို့ကဖြစ်မှာပဲဖြစ်တာတွေကိုဝိပဿနာဉာဏ်နဲ့သူတို့ကိုသိဖို့ပဲလိုတယ်သူတို့ကိုဖယ်ပြဖို့လည်းမလိုဘူးတိုးတက်လောင် ဒီထဲမှာလှုပ်ဖို့လည်းမလိုဘူးတိုးတက်လာအောင်လှုပ်ရမယ့်ဟာကတော့သူတို့ထဲမှာအကျုံးဝင်တဲ့ဧကဂတ္တာဆိုတာတော့တိုးတက်အောင်လှုပ်ပြရတာရှိတယ်ပေါ့။စွမ်းအားတွေမြင့်တင်ပြီးရင်တမာတိဆိုတာဖြစ်လာ။ဧကဂတ္တာရဲ့စွမ်းအားမြင့်လာလို့ရှိရင်တမာတိ။ဇန္တာတွေကတော့တိုးတက်အောင်လှုပ်ရတဲ့အရာတွေမဟုတ်ဘူးလို့ဆိုလို့။အဲ့တော့စိတ်ရဲ့ အညစ်အကြေးတွေဆိုတာကိုလေ့လာကြည့်အောင်နောက်စာမျက်တစ်မျက်နှာမှာဒါတွေကိုစုပြီးတော့ပြထားအကုသိုလ်စေတသိက်14မျိုးလို့အကုသလဆိုတာဟုတ်ကုသိုလ်ရဲ့စံကျင်မဲ့လို့အဓိပ္ပာယ်ရကုသလဆိုတဲ့နာမည်ကို အဓိကထားပြီးတော့ပြောတာကုသလဆိုတာအစိုးတရားတွေကိုဖယ်ရှားပစ်နိုင်တဲ့စွမ်းအားရှိတဲ့သဘာဝတရားယောဂါကိုဖယ်ရှားနိုင်တဲ့ဆေးလိုပဲကုသလဆိုတာကောင်းကျိုးတွေကိုဖြစ်ထွန်းစေနိုင်တဲ့သဘာဝတရားတွေအဲ့ဒီကောင်းကျိုးကိုဖြစ်ထွန်းနိုင်တဲ့သဘာဝတရားတွေရဲ့စံကျင်ပဲတရားမျိုးကြတော့အကုသလလို့ဒီလိုခေါ်တာ ဒါကြောင့်မို့အာဟာနက်ဂတိဗ်အဓိပ္ပာယ်ပဋိပက္ခအဓိပ္ပာယ်ဝီရောဓိအဓိပ္ပာယ်ကိုဆောင်းတယ်တဲ့ဒီမှာနော်ယိုးယိုးမရှိဘူးဆိုတဲ့အဓိပ္ပာယ်ကိုပြောတာမဟုတ်ဘူးဝီရောဓိအဓိပ္ပာယ်ကိုဆောင်းတယ်စန့်ကျင်တယ်ဆိုတဲ့အဓိပ္ပာယ်ဥပမာမယ်မေတ္တာဆိုတာမိတ်ဆွေအမေတ္တာကြတော့မိတ်ဆွေမှတပါးလို့ဒီလိုပြောတာမဟုတ်ဘူးအမေတ္တာဆိုတာကြတော့ယန္တု ဒီအကပဋိပက္ခအသွင်ကိုဆောင်းတယ်မေတ္တာကမိတ်ဆွေအမေတ္တာကယန္တုခုလည်းပဲကုသလကကုသိုလ်အကုသလဆိုတာကုသိုလ်ရဲ့ယန္တုလို့ဒီလိုဆိုလိုတယ်ကုသိုလ်ရဲ့စံကျင်မဲ့တရားတွေအဲ့ဒီအကုသိုလ်စေတသိက်တွေကိုဒီစိတ်နဲ့ရှင်တွဲတဲ့အခါမှာလွယ်ကူမှုရှိအောင်ဆိုပြီးတော့အပိုင်း 6 ပိုင်းခွဲပြီးတော့ဝိဓမ္မထသင်္ဃာကျမ်းမှာလေ့လာဖို့ဖော်ပြထားတာရှိတယ်
အဲ့ဒီအပိုင်း6ပိုင်းမှာဒီအာဟုတုစိတ်မှန်သမျှနဲ့တွဲဖက်ဖြစ်သောအာဟုတုစေရသိက်၄မျိုးဘယ်အာဟုတုလားလားအာဟုတုစိတ်မှန်သမျှဒီ၄ခုပါတယ်လို့ပြောတယ်ဒီ၄ခုအဲ့ဒီ၄ခုကိုမှတ်သားရမှာတော့အောက်မှာဖော်ပြထားတဲ့အတိုင်းဒိုင်ယဂရမ်ဆက်ဝဲမှာမောဟအာဟိရိကအနုတ္တပဥဒ္ဒစ္စဒီလေးခုကအကုသိုလ်မှန်သမျှနဲ့တွဲဖက်ပြီးတော့ဖြစ်တယ်အကုသိုလ်စိတ်ဆိုတဲ့အတိုင်းမကောင်းတဲ့စိတ်ယုံညံ့တဲ့စိတ်ဆိုတဲ့အထဲမှာသူတို့ဟာစိတ်နဲ့တွဲဖက်ပြီးတော့အများရန်လာတယ်စိတ်နဲ့တွဲဖက်ပြီးအများရန်လာတယ်အဲ့ဒီမှာနံပါတ်1ကမောဟမောဟဆိုတာလှုပ်တဲ့နာနဲ့မလှုပ်တဲ့နာအပြည့်ရှိတာနဲ့မရှိတာဒီနှစ်ခုကိုဒါမျိုးကိုခွဲခွဲခြားခြားမသိပဲနဲ့တွေ့ဝေးနေတဲ့သဘောပြည့်ရှိတာနဲ့မရှိတာလုံးတဲ့နာနဲ့မလုံးတဲ့နာတွေ့ဝေးနေုံတတ်တတ်မဟုတ်ဘူးမလုံးတဲ့နာကိုလုံးတဲ့နယ်လို့ထင်နေတယ်လုံးတဲ့နာကိုမလုံးတဲ့မှုလို့ထင်နေတယ်ဆိုတာမောဟရဲ့တတ္တိတစ်ခုပဲပေါ့သူဟာတွေ့ဝေးတယ်အမှန်တရားနဲ့ပတ်သက်ပြီးတော့တွေ့ဝေးနေတယ်ဆိုတာတည်တည်ချာချာသိနိုင်စွမ်းမရှိဘူးတနည်းပြောရင်မောဟဆိုတာအာမောဟလို့ခေါ်တယ်မောဟကိုဖယ်ရှားနိုင်တဲ့ပညာရဲ့ဆန့်ကျင်ဘက်တရားလို့ဒီလိုတဲ့အဓိပ္ပာယ်ရတယ်သူကပညာရဲ့ဆန့်ကျင်ဘက်တရားတွေအဲ့ဒီမောဟကိုပဲအဝိဇ္ဇာလို့လည်းခေါ်တယ်ပရိစ္ဆေသဘောဘက်ကိုဟောတဲ့အခါမှာအဝိဇ္ဇာအတိညာဉ်ရဲ့ဆန့်ကျင်ဘက်မတိမှုလို့မြတ်စွာဘုရားကပရိစ္ဆေသဘောဘက်မှာအဝိဇ္ဇာပစ္ဆေယသင်္ခါရလို့ဆိုပြီးတော့အဝိဇ္ဇာနာမည်နဲ့ဟောတာဒီမောဟကိုပဲဟောတာပညာရဲ့ဆန့်ကျင်ဘက်အဲ့တော့ဒီမောဟဆိုတဲ့ဒီအကုသိုလ်စေရသိက်တစ်ခုဟာစိတ်ရဲ့အညစ်အကြေးတစ်ခုဟာအပြစ်ရှိတဲ့စိတ်မျိုးနဲ့သို့မဟုတ်သူတို့ရှိသည့်အတွက်ကြောင့်လည်းအပြစ်ရှိတယ်လို့ခေါ်တာနော်သူပါလာတဲ့စိတ်ဟာသူ့ရဲ့လွှမ်းမိုးမှုကိုခံရလို့အကောင်းဆုံးအကြောင်းကျိုးကိုသိနိုင်စွာမရှိဘူးသိနိုင်စွာမရှိုံနဲ့မဟုတ်ဘူးကောင်းကိုဆိုထင်ဆိုကိုကောင်းထင်ပြီအကောင်းကိုစွန့်ပယ်တယ်အဆိုးကိုလက်ခံတယ်ဆိုရဲအနေအထားမျိုးရောက်သွားစေတယ်ပေါ့ဒါမောဟရဲ့တတ္တိတစ်ခုပဲပေါ့နောက်တစ်ခုကအာဟိရိကအာဟိရိကဆိုတာအရှက်မဲ့မှုအရှက်မဲ့မှုဆိုတာဒုစရိုက်အလုပ်အကုသိုလ်အလုပ်မကောင်းဘူးဆိုတဲ့အလုပ်တွေနဲ့ပတ်သက်လာရင်သူကအရှက်မရှိဘူးနှစ်နှစ်ချိုက်ချိုက်လုပ်တယ်အပြစ်ရှိတဲ့အလုပ်လုပ်ရရင်သူကနှစ်ချိုက်တယ်ကျဉ်တတ်တယ်ပြစ်ရှိတဲ့အလုပ်ကိုပဲအပြစ်ကိုမမြင်သေးတဲ့အတွက်ကြောင့်ကျဉ်တတ်စရာအလုပ်တစ်ခုအဖြစ်မြင်ပြီးတော့နှစ်ချိုက်တယ်ဒုစရိုက်လုပ်ရမှာကိုမရှက်တာအာဟိရိကသူကိုဥပမာပေးထားတာတော့ရွာသူတို့ဝက်မစင်ဘွက်ကိုမရှက်မယွန့်ဆိုတာဝက်တကောင်ဟာလူရဲ့အညစ်အကြေးတွေကိုမယွန့်မရှား
ซาดาวตะลุเวอกุตุอลุกูมะยอมมะชานิดๆชัดๆจีลุเถอะอะหิริกะเยตะบอเวบ่เออซินซาจีไล่เมซวยอกุตุตะคูละขันพี่รอลุเนเดปกโกเถอะดิอกุตุเนปัดเตะพี่รอตรุเจนัดนี่ดาเนาะชัดเตยย่อเนซาตรุมาบ่ชิวตบอจะดิลุกูเวนิดฉายนี่เดตบอเอ้อล่ะบดุเยซวยตัดดีรอซออะหิริกะจอง အဲ့ဒီကကြောင့်အဲ့တော့မြန်မာလူပြောတော့မြန်မာလူပြန်တဲ့ခါကျတော့မဆက်မှုရှက်ခဲမှုဆိုတာကောင်းတဲ့အလုပ်ဒီလူတွေမှာဒီဗမာစကားမှာဆက်တယ်ဆိုတဲ့နေရာမှာလူကြားတဲ့စကားပြောမှာဆက်တာအဲ့ဒါကျတော့တတိညံ့မှုလို့ပဲခေါ်တယ်အခုကဒီမဆက်ဘူးလို့ဆိုတာတတိကောင်းတယ်လို့ဒီလိုဆိုလိုတာလည်းမဟုတ် အကုသိုလ်အလုပ်ကိုမယွန်းတာမဆက်တာနောက်မတွန်းတာကျေနပ်တာမြိန်ဆက်တာမကောင်းတဲ့လုပ်ရမှာကိုမြိန်မြိန်ဆက်ဆက်လုပ်တယ်မယွန်းဘူးအဟိရိကဒီတဲ့ပဲအဲ့တော့အကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းဟာမယွန်းလို့လုပ်တာပေါ့ဒီအလုပ်နဲ့ပတ်သက်ပြီးမယွန်းလို့လုပ်တာနောက်တစ်ခုကအနုတ္တပအနုတ္တပဆိုတာအကုသိုလ် စိတ်ဖြစ်ရမှာကိုလည်းမလန့်ဘူးဖြစ်ပေါ်လာမဲ့အကျိုးဆက်ကိုလည်းမလန့်ဘူးကြောက်လန့်မှုမရှိဘူးဒါကိုအကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကဆယ်ရဲလည်းရဲလှုပ်ချတာရှိတာပေါ့ဒါကိုစာပေကျမ်းကမှာသူကထင်ရှားအောင်ပြောတာကြတော့ပိုးဖလံမျိုးမိကိုတိုးကိုကျိုးနယ်လာသည်ဆိုပိုးဖလံမျိုးမိကိုတိုးဆိုတာဒီမိရဲ့ အန္တရာယ်ကိုမသိဘူးသူစိတ်ထဲမှာဒီမီးတော့လေးကလှတယ်ဒီထဲမှာအတင်းဝင်ပြီးတော့မီးတော့ကလေးနဲ့ဝင်ပူကပ်ဖို့ရာကြိုးစားတာမီးလောင်ခံရရတယ်ပေါ့မီးကိုမကြောက်ဘူးအဲ့တော့ဒီအနုတ္တပကြောင့်လူတွေရဲ့စိတ်ဟာလေအကုသိုလ်ကိုမကြောက်ဘူးသူလွှမ်းမိုးနေလို့ရှင်ဒီအကုသိုလ်လုံးလုံးဝမဟုတ်လုံးဝမကြောက်တော့ဘူးရဲဝန့်နေတယ် အကုသိုလ်လုံးနဲ့ပတ်သက်ရဲဝန့်ရဲဝန့်နေဟုတ်အာဟိရိကကြောင့်ရှက်ခြင်းယွန်းခြင်းမရှိဘူးအနုတ္တပကြောင့်မကြောက်ဘူးရဲတယ်လှုပ်ရဲတယ်တွားရဲတယ်ပြောရဲတယ်ဆိုတာမျိုးတွေဖြစ်တယ်အဲ့တော့ဒီတဘာဝတရားတွေဟာအကုသိုလ်ဖြစ်တိုင်းဖြစ်တိုင်းရှိနေမယ်ဒါတွေပါလို့သာဒီအကုသိုလ်စိတ်ဖြစ်လာတဲ့အခါမှာဒါတွေပါသည့်အတွက်ကြောင့် ပြောရမှာလဲအကုသိုလ်မှုပြောလိုက်ရမှာလဲပြောရဲတယ်လောက်ရမှာလဲလှုပ်ရဲတယ်လို့ဆိုရဲမူရာတွေဖြစ်လာတယ်နောက်တစ်ခုကတော့ဘာလို့ဆိုဥဒ္ဒစ္စဥဒ္ဒစ္စဆိုလွင့်ပြန်နေမှုစိတ်တွေလွင့်ပြန်နေမှုအဲတခါတည်းလူတွေရဲ့စိတ်ဟာရှိပါတယ် စုစည်းလို့မရဘူးစိတ်တွေလွင့်စိတ်တွေလွင့်ပြန်နေတယ်အဲ့တော့အကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ရဲ့စိတ်ဟာအာယုန်တစ်ခုတည်းမှာစုစည်းလို့မရနိုင်တော့အောင်စိတ်ဟာလွင့်နေတယ်မငြိမ်မသက်ဖြစ်နေတယ်စိတ်မျိုးသာဖြစ်တယ်တခုတည်းကိုအာယုန်ဆက်ရပြီးတမာရိယနေတာမဟုတ်ဘူးလွင့်ပြန်နေတယ်တချို့ကထင်တယ်မကောင်းတာလုပ်တာကိုပဲ သမာရိယနေတယ်လို့ထင်သေးတယ်နော်သို့တော်သမာရိယနာမဟုတ်ဟိုသမာရိနဲ့လုံးဝနှိုင်းရှင်လို့မရတဲ့အနေထားမျိုးတစ်ခုပေါ့ဥပမာမဲ့ငါးများတဲ့လူတယောက်ကိုကြည့်ပေါ့ငါးများတဲ့လူတယောက်ဟာများတဲ့နဲ့ရေကိုကြည့်ပြီးတော့ဘေးကလူထင်လို့ရှင်တော့ငါမတိုးမှာဆိုလို့သူငြိမ့်နေတာပဲသမာရိယနေတယ်လို့ထင်တယ်ဘယ်ဟုတ်မလဲသူ့စိတ်ကြီးလိုက်ရင်လွင့်ပြန်နေတာပဲသူကလွင့်ပြန်နေတာ သူမျောလင်းချက်တွေကငါးကြီးကြီးလာဟမလားဘယ်လိုငါးမျိုးလာပြီးတော့ညိ့မလဲအဲ့ဒီပုံမှာသူစဉ်းစားပြီးသူစိတ်ဟာလွင့်ပြန်နေတာပဲရှိတယ်ပေါ့ဒါကိုဘေးကလူကကြည့်ရင်တမာရိယနေတယ်လို့ထင်တယ်နော်အဲ့ဒါအကုသိုလ်လုပ်တဲ့ပုဂ္ဂိုလ်တိုင်းအကုသိုလ်စိတ်ဖြစ်တိုင်းဖြစ်တိုင်းဟာမောဟဆိုတဲ့ဒီတွေ့ဝေမှုအာဟိရိကဆိုတဲ့အဆက်မဲ့မှု
อนัตตาบาสุเรจောက်ลั่นหมู่จောက်ลั่นเกินหมู่อุเทศะสุเรสိတ်ล้วนเปลี่ยนณีหมู่ริหาที่สိတ်ကိုล้วนฉုံပြီးတော့ထားတယ်ล้วนฉုံထားသည့်အတွက်ကြောင့်ဒီဆံရအကုသို့လုပ်ငန်းတွေဟာပြီးပြင်းပြင်းဖြစ်သွားတယ်လေဒါစိတ်အခြေအနေတွေကိုဖော်ပြတယ်ဒါတွေလွန့်ထားတယ်အဲ့တော့အကုသို့ဖြစ်တိုင်းဖြစ်တိုင်းအကုသို့ဖြစ်တိုင်းဆိုတာလောဘဖြစ်တိုင်းလောဘဖြစ်ဖြစ်ဒေါသဖြစ်ဖြစ် မောဟပဲဖြစ်ဖြစ်တန်တရားဝိသိကိစ္စတွေပဲဖြစ်ဖြစ်ဒီလေးခုကဘာနေတယ်လို့ပြောတာသူတို့ရဲ့စွမ်းဆောင်မှုတွေကဟိုကြီးဆိုးထားတဲ့စိတ်ကိုကြီးဆိုးထားတဲ့အတွက်ကြောင့်ဒီနေရာမှာတတိဆိုတာလဲမလားဟုတမာတိဆိုတာလဲမလားဟုစဉ်းစားညံဆိုတာလဲမလားတော့သူတို့ရဲ့လွှမ်းမိုးထားမှုအောက်မှာစိတ်ဟာညင်နွမ်းညင်နွမ်းပြီးတော့အောက်တန်းကြညင်တိုင်းအောက်တန်းကြသွားပြီပြောတာဒါဘု မောဟအဟိရိကအနုတ္တပ္ပဥဒိစ္စဒီလေးခုဟာအာဟုသို့စိတ်မှန်သမျှနဲ့တွဲဖက်ပြီးတော့ဖြစ်တဲ့အာဟုသို့စတဲ့တဲ့တစ်ဆက်လေးခုလေရောလေရီဆရာတော်ကြီးကပရမတ္ထသံခေကျမ်းမှာမောစတုတ်လေးခုဆိုတာပြောတာမောစတုတ်ဆိုတာစတုတ်ဆိုတာစတုတ်ကလေးခုအဆုံးပြောလေးခုအပေါင်းမောဟအဟိရိကအနုတ္တပ္ပဥဒိစ္စဟောမောစတုတ် ပိဋကမထသင်္ဃာကျမ်းမှာတော့တပ္ပကုသလသာဒရဏအကုသိုလ်အလုံးနဲ့ဆက်ဆံတဲ့စေတသိက်လို့ဒီစေတသိက်လေးခုအကုသိုလ်မှန်သမျှမှာဖြစ်တဲ့စေတသိက်လို့ဒီလိုသတ်မှတ်ပြီးတော့ဖော်ပြတယ်။ကဲနောက်တစ်ခုကလောဘမူလစိတ်မှန်သမျှနဲ့တွဲဖက်ပြီးတော့စေတသိက်ကတစ်မျိုး။လောဘမူလဆို လောဘကိုအခြေခံပြီးတော့လောဘအရင်ခံပြီးတော့ဖြစ်တဲ့စိတ်မှန်သမျှကိုလောဘမူလစိတ်။ညမာရီကအတူကြိုက်တဲ့အခါကျတော့လအကိုဖြုတ်ပြီးလောဘမူစိတ်လို့ထင်လို့ခေါ်တာ။နော်။လောဘမူစိတ်လို့တောင်း။လောဘမူလ။လောဘဆိုတဲ့အမြင့်ရှိတဲ့အမြင့်တွင်နေတဲ့စိတ်။လောဘအမြင့်တွင်ပြီးဖြစ်နေတဲ့စေတသိက်။သို့မဟုတ်လောဘအကြောင်းခံပြီးတော့ဖြစ်ပေါ်နေတဲ့စေတသိက်လို့ စိတ်လို့ဆိုလို့ရလောဘမူလစိတ်လောဘကတော့စိတ်မဟုတ်ဘူးစေတသိက်အဲ့ဒီလောဘအကြောင်းခံပြီးတော့ဖြစ်နေတဲ့စိတ်တွေကိုလောဘမူလစိတ်လို့ခေါ်တယ်အဲ့ဒီလောဘမူလစိတ်မှန်သမျှနဲ့တွဲဖက်ဖြစ်တဲ့စေတသိက်ကတော့လောဘတစ်မျိုးတည်းပဲဖြစ်တယ်ဒီလောဘဟာလောဘမူလစိတ်၈ခုလုံးမှာရှင်တွဲပြီးတော့ဖြစ်တယ်အဲ့တော့လောဘမူလစိတ်၈ခုကို ဒီနေရာမှာအလွယ်မှတ်ဖို့ရပြောရမယ်ဆိုရင်ဒီမှာအနလိုက်လုပ်တဲ့အခါကျတော့လောဘအခြေခံတဲ့စိတ်ဟာ၈ခုရှိတယ်။တဘာဝနဲ့မှတ်ရင်အမြင်တမ်းမှလွယ်ပါတယ်။သူ့ကိုပြောချင်လို့ရှင်ဒီမာယွန်းနဲ့အမြင်တစ်ခုကိုအခြေခံပြီးတော့ဖြစ်တဲ့လောဘမူလစိတ်ကတစ်ခု။လိုချင်တဲ့ဆိုတာမှာ လိုချင်တဲ့ဆိုတဲ့နေရာမှာမာယွန်းနဲ့အမြင်ကိုအခြေခံပြီးတော့ဖြစ်တာရှိတယ်။မာယွန်းနဲ့အမြင်ကိုအခြေမခံတာရှိတယ်။အဲ့ဒီမှာမာယွန်းနဲ့အမြင်ကိုအခြေခံတာကြတော့ဒိဋ္ဌိကတ္တသံပယုတ်လို့ခေါ်တယ်။ဒိဋ္ဌိကတ္တသံပယုတ်ဒိဋ္ဌိကတ္တဆိုတာမာယွန်းနဲ့အမြင်သံပယုတ်ဆိုတာရှင်နာသံပယုတ်တာ ဒီဟိုတန်းနေမရေးတတ်လေတဲ့ကိစ္စမရှိဘူးသဘာဝကိုနားလည်ဖို့ပဲအရေးကြီးတယ်နော်ဒီဟာတွေကတော့နောက်ကြတော့ဟိုစိတ်ပန်းရောက်တဲ့အခါကျတော့သိသွားမှာပါကုသဘောပေါက်ရုံလေးကိုပြောရမယ်ဆိုရင်အမြင်မှားမှုရှိတာနဲ့အမြင်မှားမှုမရှိတာဟာဒီလိုလေးမှတ်လိုက်လို့ရှင်လွယ်အမြင်မှားမှုရှိမရှိ တိမြင်မှားမှုရှိတယ်နှစ်အမြင်မှားမှုမရှိဘူးဟောနှစ်မျိုးအဲ့ဒီနှစ်မျိုးကိုခံစားချက်နှစ်မျိုးနဲ့မှတ်လိုက်ဝန္တာရေဝန္တာမှုမထင်ရှားဘူးဝန္တာရေကတစ်ခုဝန္တာမှုမထင်ရှားတာတစ်ခုဝန္တာရာကသောမနတဝန္တာမှုမထင်ရှားတာကဥပေက္ခခုနကနှစ်ကိုဒီကနှစ်နဲ့မျှောက်လိုက်တဲ့အခါကျတော့၄ဖြစ်တယ်
เนี่ยกูเนี่ยเนี่ยเหมี่ยวดอลีผิดเด้ไอ้นี่4กูมาปิงกูทําแย่หมู่ရှိတယ်မရှိဘူးဆိုတာเนี่ยမြောက်လိုက်တဲ့အခါကျတော့ရှစ်ခုဖြစ်သွားတာအဲ့ဒါကိုပြောတာလောင်းဝဆေရှစ်ခုဆိုတာလောဘစိတ်ဖြစ်တိုင်းဖြစ်တိုင်းဒီရှစ်ခုတွေကတစ်ခုဖြစ်တယ်ဒါဟာအခြေခံအားဖြင့် ခွဲချမှုတာဖြစ်တယ်ဒီတဲ့ပို့ပြီးတော့လဲခွဲလို့ရတယ်ပြောဒီတဲ့ပို့ပြီးတော့ခွဲနိုင်သေးတယ်ဒီတဲ့ပို့ခွဲတာဘယ်လိုခွဲတာတော့ဆိုအာယုန်နဲ့ခွဲလို့လဲရတယ်ဒီရှစ်ခုကိုအာယုန်6ပါးနဲ့မြှောက်လိုက်မယ်ဟာရှစ်ချောင်းလေးဖြစ်သွားရောဒီလိုခွဲတာเนาะအဲ့တော့လောဘဥစိတ်တွေအများကြီးဖြစ်နိုင်တယ်ပေါ့သရဝရရဲ့တန်တာ မနေ့ကဖြစ်တဲ့လောဘဥစိတ်ကနေ့ဖြစ်တဲ့လောဘစိတ်နောက်ပြင်ကဖြစ်မဲ့လောဘစိတ်ဟောကာလ3ရက်နဲ့မြောက်ပွားလိုက်လို့ရှင်လဲများလာအောင်ကိုယ်တဏ္ဍာမှာဖြစ်တဲ့လောဘစိတ်သူများတဏ္ဍာမှာဖြစ်တဲ့လောဘစိတ်ဒါနဲ့ခွဲလို့လည်းရတယ်ဒါတွေက multiply လောက်ပြီးတော့မြောက်ပွားပြီးတော့analyze လုပ်တဲ့နေစနစ်တွေပဲအခြေခံအားဖြင့်ခွဲခြားတာတော့ ခုနကသုံးမျိုးနဲ့ခွဲရအမြင်မှားမှုရှိတယ်အမြင်မှားမှုမရှိဘူးဝန္တာအာယဝတ္တာအာယဖြစ်တယ်ဝန္တာအာယမှုမထင်ရှားဘူးပင်ကိုကထက်မြက်တယ်ပင်ကိုကထက်မြက်မှုမရှိဘူးဟောအဲ့ဒါကိုစင်ငယ်စင်ငယ်မြောက်လိုက်တဲ့အခါကျတော့လောဘဥစ္စာရှိခုဖြစ်အဲ့ဒီရှိခုလုံးမှာဟောဒီလောဘပါတယ်လို့ဒီလိုပြောတာ အဝိဇ္ဇရှိခုလုံးမှာလောဘပါတယ်အဲ့တော့လောဘဆိုတဲ့သဘောကဘယ်လိုဟာအိုလောဘခေါ်တာတော့ဆိုအာယုန်တစ်ခုနဲ့ပတ်သက်လာလို့ရှင်တွေ့ကတ်ထားတယ်သူကဒါကြောင့်မို့လောဘရဲ့အဓိပ္ပာယ်ကိုဖော်ပြတဲ့အခါမှာအာရမဏဂေဟနလက္ခဏောစိတ်ကလေးဟာဒီလောဘရဲ့စွမ်းရည်တတိကြောင့် စိတ်ကလေးဟာအာယုံမှာကတ်သွားတယ်တွဲနေတယ်တွဲနေတယ်ဆိုတာခွာလို့မရအောင်ဒီအာယုံနဲ့စိတ်နဲ့ဟာတွဲကတ်သွားတယ်ဟိုတမာတိလိုတွဲကတ်တာမျိုးမဟုတ်ဘူးသူကလူချင်းနေတယ်တတ်မဲ့နေတယ်အဲ့ဒီပုံမှာတွဲကတ်သွားတယ်အာယုံကိုနှစ်သက်တဲ့အာယုံတစ်ခုကိုဒီလောဘဟာတွဲကတ်ထားတယ်ဘာနဲ့ဥပမာပေးထားတော့ဆိုတာမြောင်နှဲစေးလို့ဒီလိုဥပမာပေးတယ်မက်ကတာလေးပါမြောင်နှဲစေးဆိုတာ မန်ကီလိုက်လို့ပြောမှာပေါ့ရသော်ဗျာကတန်ရုပ်ပါဠိတော်မှာတုတ်တန်တစ်ခုဟောထားတယ်အေဟိမွန်တာတောင်မှာတဲ့မြောက်တွေကိုဖမ်းတဲ့မုတ်ဆိုးတယောက်ဟာမြောက်တွေသွားတဲ့လမ်းကတစ်ပင်ကတစ်ကိုင်းနေမှာအစေးတမျိုးကိုတုတ်ထားလေရှိတယ်ကော်စေးတမျိုးကိုတုတ်ထားတယ်ခုခေတ်မှာရှိတယ်စူပါဂလူးလို့ဟာမြောက်အစေးသိပ်ဆွဲအပြင်းနဲ့ ကော်စေးတွေကိုတုတ်ထားတယ်တဲ့တုတ်ထားတဲ့အခါမှာဒီအတွေ့အကြုံရှိတဲ့မြောက်တွေအကင်းပါးတဲ့မြောက်တွေအရတော့အဲ့ဒီတုတ်ထားတာကိုမြင်တာနဲ့အဝေးရရှောင်ကြတယ်အကင်းမပါးတဲ့မြောက်ကမြောက်ဆိုတဲ့အကောင်ကသူအမတန်မှဟိုစူးစမ်းကျင်တဲ့အကောင်အဲ့တော့ဘာတွေလဲလို့တုတ်ထားတဲ့ဟာကိုသွားကိုင်တယ်ပထမလက်ကကိုင်လိုက်တဲ့အခါကတ်သွားတယ် ကတ်တော့ခေါ်လို့မရဘူးသူလက်တစ်ဖက်ကတ်သွားတယ်တကိုင်းနဲ့ကတ်သွားတော့နောက်လက်တစ်ဖက်အားပြုတ်ပြီးတော့တွန်းမြန်တယ်နောက်လက်ကလည်းကတ်သွားတယ်လက်တစ်ဖက်လုံးကတ်သွားတဲ့အခါကျတော့နောက်ခြေထောက်တစ်ခုအားနဲ့သူကတွန်းတယ်အဲ့ဒီခြေထောက်ပံကတ်သွားတယ်နောက်ထပ်ခြေထောက်တစ်ဖက်ထပ်ပြီးအသုံးပြုတယ်အဲ့ဒီခြေထောက်လည်းကတ်သွားတယ်ဟောလေးဖက်ကတ်သွားတယ်အဲ့ဒီအချိန်မှာသူ လုံးเสียจันทร์တော့နှုတ်သီးပဲจันทร์เนาะအဲ့ဒီနှုတ်သီးเนี่ยတိတ်ကိုင်းเนี่ยတွန်းပြီးတော့ခွာဖို့ကြိုးစားတဲ့ခါနှုတ်သီးပါကတ်သွားတယ်အဲ့ဒီကြတော့မှတဏှာကချောင်းနေတယ်မဟုတ်ဆိုကအတာဝင်ရောက်ပြီးတော့ဒီမြောက်ကိုဖမ်းသွားတယ်ရသော်ဗျာကအဲ့ဒီဟိမွန်တာတောင်မှာတောင်ချီမှာမြောက်တွေသွားတဲ့လမ်းမှာထောင်ချောက်တွေပါနေမဆင်မဲနဲ့ကော်စေးတုတ်ပြီးတော့မြောက်တွေကိုဖမ်းနေ ဥပမာလေးကိုပေးပြီးတော့လောဘဟာအဲ့တိုင်းပဲ
อาลาไกลาไกลกัดทาไล่มาเว้ยเนาะยินเสียอายุเนี่ยตรึ่งแล้วสึกกูอายุเนี่ยกัดทาอตันจ้าไล่เลยตรึ่งดาหมู่เนี่ยอนั่นยาเลยตรึ่งดาหมู่เนี่ยเนาะอย่าดาဆိုလဲตรึ่งดาไล่ตรึ่งไล่ดาเว้ยอธิตรึ่งဆိုလဲตรึ่งดาสึกกูจังสิอายุบ่มาเลยตรึ่งดาไล่เด้ဆိုลุ่ยเสยอายุ 6 บาก็คว่ไม่ตัวไหนหรอกตรึ่งกัดตัวดาหาบดุ่ยเสยสวนอีเลยสอดีโลภะเสยสวนอีเว้ยโลภะဆိုเรก่อซี้ฉ่องหมดลูก လူတွေဟာအာယုန်နဲ့လူတွေရဲ့စိတ်ဟာအာယုန်နဲ့မခွဲနိုင်မခွာနိုင်တွေ့ကတ်သွားတာဟာတော့ကြောင့်မို့မက္ကတာ၄ပါးမြောင်နှဲစေလို့ဒီလိုတုံးတယ်အဲငှက်ပေါ့စားကလေးတွေတို့ဘာလို့လဲဒီနီးနဲ့ဖမ်းတာတွေရှိတယ်ငှက်အုပ်တွေကြက်တဲ့တဲ့သစ်ပင်တွေမှာဒီဘာလိုင်းဆိုတဲ့ဒီအစေးတွေတခုတွေတွေ့ထားတဲ့အခါကျ ငါကလေးတွေအဲ့ဒီအစေးကိုယုံထွက်ခြင်းကမတတ်နိုင်မတတ်နိုင်တဲ့အတွက်ကြောင့်သူတို့ကဖမ်းခံလိုက်ရတာပေါ့။အော်လူတွေရဲ့တူတူပဲလူတွေမှလည်းပဲဒီလိုလောဘရှိတဲ့အတွက်ကြောင့်အာယုန်တွေပေါ်မှာတွေ့တာပြီးတော့နေကြတာတဲ့။ဒါကြောင့်မို့အာယုန်ကိုဖမ်းဆုပ်ထားခြင်းလက္ခဏာရှိတယ်။လောဘဟာအာယုန်ကိုဖမ်းဆုပ်ထားတဲ့လက္ခဏာရှိတယ်။ ပြီးတော့အာယုန်နဲ့တွဲကတ်ထားတဲ့ကိစ္စရှိတယ်လို့ဆိုပြီးတော့ပြောတဲ့အခါမှာသူကဒဲကိုအမတန်ပူးနေအောင်မိဖို့မှာတဲထားတဲ့ဒဲလေးမှာသားတိတ်ကလေးထက်လိုက်တာနဲ့တပြိုင်နဲ့အသားဒုံကလေးထက်လိုက်တာနဲ့တပြိုင်နဲ့ရှဲဆိုကတ်သွားတယ်လို့ပဲ။မိဖို့တဲ့ပူကျက်နေတဲ့ဒဲဥပေါ်မှာတင်လိုက်တဲ့အသားဒုံလေးဟာရှဲကနေဆိုကတ်သွားတယ်လို့ပဲ။ လောဘနဲ့လောဘပါလာသည့်အတွက်ကြောင့်စိတ်ဟာအာယုံပေါ်မှာတွေ့ကတ်သွားတယ်လို့တို့သုံးတာအဲ့လိုတွေ့ကတ်သွားလို့ရှင်အဖြေခက်တယ်တဲ့အဖြေခက်တဲ့သဘောအရှင်းခက်တဲ့သဘောဆိုတာဘာနဲ့ဥပမာတူတုံးဆိုလို့ရှင်စီနဲ့ရောထားတဲ့ဆိုးဆီးနဲ့လားတရံတူတယ်စီရောနေတဲ့ဆိုးဆီးအဲ့ဒီဆိုးဆီးဟာစီကလည်းပါတယ် စီအယောင်ကလည်းပါတယ်အဝတ်တစ်ခုစီနဲ့ဆိုးစီရောပြီးတော့တွဲသွားပြီးဆိုလို့ရှင်ရှော့ဖို့ဖို့ခက်သွားတယ်စိတ်မှလည်းပဲအဲ့တိုင်းပဲသူကစီနဲ့ရောထားတဲ့ဆိုးစီဆိုးခံလေရတယ်လို့ပဲဖြူစင်အောင်လုပ်ဖို့လောဘလော့အောင်လုပ်ဖို့မတမ်းမခရင်သွားတယ်တန်ရောစဉ်တွေ့တာမှုတွေဖြစ်တတ်တဲ့သဘာဝတရားတွေပေါ်မှာ ဘယ်တော့ဖြစ်ဖြစ်ตาရတဲ့အမြင်နဲ့ပဲကြည့်နေတာတယ်လောဘဟာဘယ်ဘက်ကပဲကြည့်ကြည့်အာယုန်တွေနဲ့ပတ်သက်ရင်သူကအကောင်းပဲမြင်နေတော့တာတွေ့တာစရာကျင့်သက်စရာနှစ်သက်စရာအမြင်မျိုးနဲ့ပဲမြင်နေတယ်အဲ့ဒီမြင်နေမှုဟာလောဘဖြစ်ဖို့အကြောင်းတစ်ခုပဲလို့ဒါကဝိသုရိပတ်မှာလည်းဒီလိုဆိုတယ်အထသာလေးနေထေကထာမှာလည်းတယုတ်ပေါ်အောင်ဖွင့်ဆိုပြီးတော့ပေးထားတာပေါ့အဲ့ဒီလောဘလေးဟာ လူတိုင်းလူတိုင်းနဲ့အမှန်တမ်းနိစ္စနေတာဖြစ်တာများသည့်အတွက်ကြောင့်သဘာဝတွေကိုသိရှိအောင်လို့အခုလို့မှတ်သားကြရတာပေါ့နော်အဲ့ဒီလောဘသည်လောဘမူလစိတ်တိုင်းမှာဖြစ်တယ်တဲ့နောက်အဲ့ဒီလောဘမူလစိတ်မှာဖြစ်တာအချို့သောလောဘမူလစိတ်နဲ့သာတွဲဖက်ဖြစ်သောစေတသိက်နှမျိုးတဲ့နံပါတ်3အချို့သောလောဘမူလစိတ်နဲ့သာတွဲဖက်ဖြစ်သောစေတသိက်နှမျိုးဟာဒိဋ္ဌိနဲ့မာနာ ဒိဋ္ဌိဆိုတာမာယွန်းနဲ့အမြင်အဟံကာရဒိဋ္ဌိလို့ဒီလိုသုံးတာအဟံကာရဆိုတာငါလို့ထင်းနေတဲ့အယူဆတခုငါလို့ထင်းနေတဲ့အထင်အဟံကာရဒိဋ္ဌိငါလို့ဆိုတာအေသောဟမတမိဆိုတဲ့ဟာကြတော့ငါလို့နိုင်တယ်ငါစွမ်းနိုင်တယ်အရေးချင်းတခုကိုရည်ညွှန်းတာအခုဒီငါဆိုတာက အတ္တဆိုတဲ့အတိဗေနဲ့ပြောတဲ့စကားเนาะဟာဟိုအနတ္တလက္ခဏာသုံးပါပါတယ်အေတံမမအေသောဟာမသမိအေသောမိအတ္တနဲ့သွားပြီးတော့မယောထွေးဖို့ပေါ့ဟိုမှာအေသောမိအတ္တကျမှဒိဋ္ဌိလို့ခေါ်တာအခုဒီနေရာမှာပ
Pali dari dema. Ahankara, mamankara, mananu dia soal segala urusan. Ahankara soal ngalau ni dek tu boh. Mamankara soal ngahalau dek tu boh. Mananu dia soal mana soal lah. Eri tunggu dia. Teti ye, ane taka baru soal. Jangan dia ribu ngalau ni lah. Teti ye ni me. Macam ni ni dek. Ngahalu mienah jaro, ngahalu tuirah jaro, dan naya tuiriku, terus seluruh apa, mamangkara. Kena mana cara yang kajaro? Ngapit deh lu suri ni apa? Ngapit deh suri segala macam. Ngalu naya, ngadi deh, ngada deh so. Quality itu udi tuar, quality udi dalu tu macam. Tadi sura di Amye ayun deku, yusa deku boma udi. Betul ni dek tu boma yusa udi lah. Lupa. Ero di deti ga, deti sura. Amye me, piu lo piane hamye bo, no. Tu amye ngah amye. Eri amye ha, mangkamu masih dah. Ayatawa deti, mangkamu masih dek amye lo lupa. Mangkamu masih ada amnya. Kau nak, siapa nanti hari itu ngalu mienah? Siapa lupa mienah, lupa mienah ni ngalu mienah ha? Mangkamu masih ada mienah ku, maju ni mienah ku dah pasti. Ada jangan mulu, teti. Mana suraja? Kau ye, ichen ku bawa, tempat ni dah le. Ichen sura, nyanyian ni lu tenale mana? Ngalu ni apa lu? Ijin aku biar ini mana betul? Ngan dua orang lu biar ini mana betul? Tiennes mana sura tu? Kuki do biar jalan mana ciri sura? Macam ni macam biar ni tu mah? Oh, masa sana lu biar mana ciri lu biar ha? Oh, ya tu mah biar ni tak apa, no dah. Hu mana sura ha? Ah. Turu orang doma bo, dah ngaruh ngaruh orang nama lewau, ngaruh mandi nai mau lu piau ini dah mana beri tu? Yang dua hari sura mana? Jichen, kau ye jichen u, u, temian ni deh ha, dah mana lu sura? Minyak didi mana? Temamu tu ku, teti sura, amian, mana temamu? Eri, teti siri day, mana siri day, di nemu ha, loba mula sini, sendue biro, acu do loba mula sini dah sendue le, di loba mula sini sekurat teme, di teti ga, acu do loba mula sini dah sene, mana ale acu do loba mula sini sene, di teti ne, mana ha. Pernah mah, oh saya tak kuat mah, dua biru, macam pulau di luar. Baca macam taruh suraku, acam piara kama. Tadi kali, yang aji mara yang kuat deh, tu amian mah, yang aji mara yang kuat deh. Mana kali yang aji deh yang kuat deh, yang aji deh yang nak kuat deh doa. Turun nak ku matuai bulu, tapi rumah jani mah, ada luji berjiye thare. Upa marang bela dire, cendih jin nak kau ha, sui guru guru mah, oh cendih nak kau, cendih jin nak kau, adu lewa mani dalu be, bolu ni de boli tu bawar, no, bolu de cendih, cendih ada olai ni de kau muri ba, Afrika doya imaji lah masu, cendih ada olai ni. Tapi naulai dah lekan le, baca je nama dia tu, buat dah buat apa sih? Tu tu baik kan, no lekan apa, no? Ada, sih guru dah guru ni macam cendekiin nak kau mau awal dah lu sura ubah mana betul? Ini yang mah punya senang cipta dah khusyuk. Tapi sabi jangan ada, sabi jangan sura. Abi dah baca wibawa ni tiga jawab abawa. Tiga jauh jangan sura di tegar tiga jiri ye
so dai lai yi de cha ma ai ri de myin ne vidodhi me mahadiga ro ba ro so chan ni ma sa deithi ne mana ha a pyai ne tabor ne atu ma shin nya bu lo yi tha de a lo phong yi ro di ha ne patte pi ro a chang that sha chi de a pyai yon ne ba phet lo atu ma shin ya ma le no a lo de ge ro say net siradei ha di siradei di ha atu shin mu atwe ka a ye chi de che ka ba ro so yin ayon de khu de phit pu ne mi ya wotu de khu de ka phit la bu phit tha tu bu chout tha tu bu ayon de khu de ko yu bu di ayon yin tu bu ha po ye chi de a lo di na khu atu ma phit tha ayon yin ma tu lo da phit ya me lo ayon jin bdu ra ha adhik phya ba lo ron so di atu ro wa phit ja de so de nan dya de ma tu a a che le che ne pyo da ho ba ron so ni ya ta khu de ga ni bi ayon ta khu de ne a lou lou bi do phit chain tu de pyet twa de a chain tu de bo da ta ba wa wo chi bi do sin pyo ya me so yin phit paw la de ni ya le tu ya me အကြောင်းပြုတဲ့အာယုံချင်းလည်းတူရမယ်ပြီးတော့ဖြစ်ချိန်လည်းတူရတယ်ဖြစ်တဲ့ခဏလည်းတူရမယ်ချုပ်တဲ့ခဏလည်းတူရမယ်ဒါမှ one group ဖြစ်နိုင်တယ်ပေါ့သို့တော့အဲ့ဒါကိုဒီအချက်နဲ့ညီအောင်ပြောမယ်ဆိုလို့ရှိရင်ဘယ်လိုပြောရမလဲဆိုရင်ဒိဋ္ဌိဆိုတာကိုယ့်ရဲ့အယူဆတရားကိုသာအာယုံပြုတယ်ကိုယ့်ရဲ့ view အထင်အမြင်ကိုအာယုံပြုတယ်သူ့ရဲ့อายุหาผิวลูกเรียอยู่ซะอยู่ซะที่ตู้เยอายุสรุปแล้วก็ฟิโลโซฟีโลပြောရင်ပြောပါလို့ तू तू ရဲ့အမြင်ပေါ့အမြင် तू ရဲ့ယူဆချက်ပေါ်မှာ तू อ่ะယူဆချက်ကိုပဲအာရုံပြုတယ်မာနဆိုတာကြတော့ quality ကိုအာရုံပြုတယ်လူတွေရဲ့အရေးချင်းကောင်းတဲ့အရေးချင်းညံ့တဲ့အရေးချင်းအရေးချင်းကိုအာရုံပြုတယ်အဲ့တော့ view ကိုအာရုံပြုတယ်အယူဆကိုအာရုံပြုတယ်ဒိဋ္ဌိနဲ့အယီချင်းကိုအာယုံပြုတဲ့မာနတို့သည်အာယုံချင်းမတူကြဘူးအာယုံချင်းမတူသည့်အတွက်ကြောင့်စိတ်တစ်ခုထဲမှာသူတို့မဖြစ်နိုင်ဘူးလို့ဒီလိုယူလို့ရှိရင်တော့ပို့ပြီးတော့သဘာဝကျတယ်လို့သူယူဆတယ်ဟုတ်ပြီအဲ့တော့ဒီကျမ်းဂန်တွေကမှားသလားလို့ဆိုမှားတာပြောတာမဟုတ်ဘူးဒီအာယုံချင်းတူရမယ်ဆိုတဲ့အချက်ကိုအဓိကထားပြောနေကြတာပြောရတဲ့မဲ့အဲ့ဒီဘောင်ကနေပြီးတော့ဟိုလွတ်သွားတယ်လို့လို့ဖြစ်ရတယ်ပေါ့လေမှန်တော့အာယုံကြီးမတူတာကိုဆိုလိုတာပါပဲဒိဋ္ဌိဆိုတာစွဲလန်းမှုဆိုတဲ့အမြင်မားမှုကိုအခြေခံပြီးတော့အင်အားကောင်းနေမာနဆိုတာလဲအဟံမာနငါဆိုတဲ့အထင်ကိုယူဆပြီးတော့သူလဲကြီးဆိုးတဲ့သဘာဝတရားတစ်ခုဖြစ်တယ်ဒါကြောင့်မို့အင်အားချင်းပြိုင်းနေတယ်ဒီပြိုင်မှုကြောင့်တူတူမဖြစ်ကြဘူးလို့ဒီလိုဆိုတာဟုတ်အဲ့တော့ဖြည့်ဆွက်ပြီးမှတ်တဲ့နာကဒိဋ္ဌိဆိုတာအမြင်ကိုအာယုံပြုတယ်မာနဆိုတာအယီချင်းကိုအာယုံပြုတယ်အမြင်ကိုအာယုံပြုတဲ့ဒိဋ္ဌိနဲ့အယီချင်းကိုအာယုံပြုတဲ့ဒိဋ္ဌိနှစ်ခုတို့သည်ဟိုအယီချင်းကိုအာယုံပြုတဲ့မာနတို့ဒီတရားနှစ်ပါးဟာอายุจึงไม่ตู่ที่ด้วยจังสิทธิ์ทุกข์เนี่ยมันผิดไหนมูลุดีโลอยู่รู้สิปูพี่แล้วตบาวาจาบาบิโลรนซะกรุณาเนี่ยมุริตาอตุไม่ผิดผู้สู่ในญามาเปลุปะกรุณาก็ทุกขิตตัตวะကိုอายุอยู่เลยมุฑิตาก็ทุกขิตตัตวะကိုอายุอยู่เลยဟောอศีปี้နေတဲ့လူတယောက်ကိုฉิပြီးတော့วามยောက်ถาผิดအစင်မပြေတဲ့လူတယောက်ကိုကြည့်ပြီးဝမ်းမြောက်မှုကဖြစ်နိုင်အဲ့တော့ကရုဏာဆိုတာအစင်မပြေတဲ့လူတယောက်ကိုကြည့်ပြီးတော့တနာတာအဲ့ဒီအစင်မပြေတဲ့လူတယောက်ကိုကြည့်ပြီးတော့ဖြစ်နေတဲ့ကရုဏာနဲ့အစင်ပြေနေတဲ့လူတယောက်ကိုကြည့်ပြီးမှဝမ်းသာတယ်ဆိုတာနှစ်ခုဟာဘလို့နည်းနဲ့မှပေါင်းစပ်လို့မရတဲ့အရာနှစ်ခုဖြစ်တယ်ပေါ့စိတ်ထဲမှာတပြိုင်တည်းဖြစ်နိုင်ဆိုအောင်ပြီးတော့အဲ့ဒါနဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်ဒိဋ္ဌိနဲ့မာနဟာလေပေါင်းဆက်လို့မရတဲ့အရာနှစ်ခုဖြစ်လို့လောဘကိုအခြေခံပြီးဖြစ်ကြပြီမဲ့လို့ဒ
ตัวนั้นคืออายุยืนมาดูดีตัวจังตัวใหญ่เนี่ยมาเพี้ยนในมือลูกดีลอยอยู่เองอาลุงเนี่ยไหลเดียวยืนถุยมือชีตัวไหนเนี่ยพ่อเนาะเอ้ยอาจีรามาจีรารีดีกาท่าดีกาไม่ท่าเนี่ยแต่ข้าได้เลยเอ้ยมาจีรารีดาวมาเว้ยพิจารณาเลยดูรูปพิจารณาเลยสิเลยที่ตัวว่าเจนข้ามาดูรายละเอียดดาวมาเว้ยผิวดูรู้สิอายุยืนดูรู้สิพิจารณาอายุดูยืนพิจารณา อายุก็ยังไม่เพี้ยนเลยเพราะฉะนั้นสิสุราอารมณ์นั้นเป็นเสียวลุสุดได้อายุยังล้วนมือชกกันมือสิบประมาณสิบนี่เลยอายุเนี่ยเก็บไปสิ่งที่คุณเพี้ยนในมือเลยถ้าจะมองดูที่เด็กที่เนี่ยมาหน้ากูเลยอายุเนี่ยเป็นชูดองกันนี่เปลี่ยวละปูบีรถว่าว่าจ้าเลยเล็ดด้วยเนี่ยเลยใกล้เดือดมาตายมาบอกแล้วที่คือว่า ทอดามูลาสิมันเดียร์เนี่ยจะเป็นพิโรพิเศษสิเลยถ้าจะรอทอดาคุเชคามพิโรพิเศษสิที่กูทอดามูลาสิลูกคนตัวเนี่ยมีจะเป็นอะไรทอดาเนี่ยไอ้ตาเนี่ยมิสซิริอาเนี่ยโกโกซาเนี่ยอ๋อที่ตัวเดียร์เนี่ยบอกที่ทอดาสุราเอ็มดามาเทนชาบิดาพิเศษทอดาสุราตัววัดยาตัว ตูพิจารณาเนี่ยทวายเนี่ยตัวพิจารณาเนี่ยทวายเนี่ยลุยเสกุลอบากรรมพิจารณาบุลาสอลอบากรรมยินเจเจลีเนี่ยอายุเนี่ยตัวกับปีเนี่ยทบไปตัวทอดาจารอพิจารณาเสียดาเสียเจเจลีคือว่ายินยินแต่เดอีจันนี่เดอตุนตระนั่นคือพิจารณาเสียเลยอีจันนี่เดเจเจลีคือทอดาพิจารณาเสียเลยเอ้อ สิ่งกูยังพิสิบไปเลยท่านเนี่ยเดี๋ยวนี้ลุยยังไม่นำมาเลยพิสิบตัวเราเลยท่านเราพิจารณาเองเต็มมาตัวเลยอ๋อเช่นนี้คือว่าปมพิจารณาที่เดียวเปลี่ยนทางเลยปมพิจารณาปมพิจารณาท่านเราปมพิจารณาพิสิบเลยท่านจะมุทุกตัดดีดีท่านเราทุกตัดดีพิสิบละท่านเราพิจารณาพิสิบขันเลยละจันดานะจันดานเนี่ยตุนตระนั้นสิ ไม่เข้าเรื่องกูเขาถูกเนี่ยย้ายไล่ไปส่วนเอริไม่เข้าชูกันเนี่ยส่วนที่ทว่าแม่เนี่ยเปลี่ยนทางลาดเลยเว้ยทว่าสิ่งที่ลาลุ่ยเชื่อตื่นตระหนักเลยเปลี่ยนทางลาดเลยที่เราสรุปแล้วเนาะเปลี่ยนทางลาดไปแล้วตัวตู้เย็นมียาอุปเชื้อสีรอดเลยอุ้มมาไปขณะกูเรียกยอดตัวเลยสิ่งที่คือขณะกูเย็นปมมันนี่ทารีกูกุมเชื้อสีไปเลย เจ้ากัดดูนั่นลงนู่นป่ะเนาะตุยได้มาที่สิยาวตัวอะไรส่วนถ้าเรียกพิเศษก็เอร่าเลยเว้ยทว่าได้พิเศษตัวอะไรส่วนพิเศษตัวละพิเศษตัวลูกมาตัวนู้นสั้นๆดีกว่าพิเศษละเลยมาเบียดในเด็กอะไรเบียวละเลยมาเล่าในนั้นเล่าละเลยส่วนถ้าทว่าได้สั้นๆบุรีไปเลยที่เราสั่นละตู้กูอุ้มมาเบียดอะไรตัวกูพิเศษเนี่ยอุ้มพิเศษละลูกโตมีลูกอุ้มมาเบียดอะไรโตมีสั่นละมีสั่นละ ไอ้ยาฮะโตหูเราเห็นโตหูพิเศษพิเศษไปเลยท่าไปเลยโตพิเศษตัวโตหาอยู่สูงจีดันพิเศษสิ่งนั้นสูบีบีลาบานี่เลยโตยี่ฮะแม่แม่ชาวชาวเนี่ยโอ้ลาบานี่อยู่ยังพิเศษตัวเดียวเลยโตได้เพียงลาลุเชนเลยสิ่งลาบานี่กงนุ่งเบียวจับพิเศษตัวเลยดาวโตมีเนี่ยอุบมาปีธาเลยเอ็มดามาตบมาว่าจ่าเลยลูกเบียวมากูยังมียาอุดว่า ลองจวนพิเศษพิจารณาเดี๋ยวเดียวเดี๋ยวเอร่าจะมุที่ทอดาเชคามีรถพิจารณาเรื่องสิ่งใดมาปารีบาลานัยนุสอิดาเรอิดาสระเจลัสีกูพิจารณาเจลัสีตัวก็บารุนสิตัวก็ประตูโอชีเดดุนสิตัวมีอะไรอมยิ้มหูมีจิตดูเดียวเออมยิ้มหูจิต ที่เป็นมันน่ารู้เช่นเดียวกันไอ้ใดเหตุบอกว่าพระตัมปติสตุมยาเออมยิ้มหูมีอะไรเปรียบเปรียบเลยไอ้ใดจีลาลุ่ยเช่นนู้นทั้งหลายอาสาวิโรอาการเป็นรูปมาเปรียบไหนเนาะแต่เจลัสีเหตุบอกไปนะเจลัสีพี่ลายลุ่ยอะที่อาการเปรียบเป็นธรรมะแค่ยังหนอสู้ไปเปรียบไปดูเราโตเรื่อยลุ่ยเอ๊ะเราโตโต ดาบีแม่สุราเนี่ยลาเรตัวพี่เบี้ยวเราไม่สวยดาบีแม่เนี่ยลาเกล่ะเนาะ
Tapi macam ni, biar biar begitu. Ada, ada ye, tambah dia ada kubelu terus. Tu kalau, doa ni dua pelar. Tapi jom, doa ni dua pelar ini dua jauh. Di ada pun. Tapi di ada, macam pun ni dah lalu semua. Doa tak pun dah ada balas semua. Bau, membau. Tu lah yang macam kapsi dah. Tu macam si si bawa. Abi minta lari, doa ni dua pelar matu ada pun. Nah, misalnya surah jarak, tuh ngada surah dewi tuh. Kau tuh aku kusenjawi, tuh pedangku macam siapa nak tuh temu. Kau ye omi mugu, tuh pedangnya macam nyawa ini na. Misalnya, namiore lu pada biasanya. Kau bersih kau mana nyawa orang mana ubo. Lepas ni tuh ramu, tuh baru se ngaya cara kau ye tuh nyawa macam siapa. Aya cara aje ni turbau, macam macam tu. Ku ambien dulu tu macam ambien macam ni, jangan ni sejauh misalnya lo korang betul. Dan jangan lo sabi mah misalnya ya dibawa. Isteria so ambu, masura negatif, ma isteria. Di lo cini kau ni tu macam ni bawa macam apa sih ni? Ngadi out hebe ya apa sih di ku? Era misalnya tu boleh ya. Misalnya tu boleh ya ha, dari sana mah, dari mana tensha barali, dari sana mah tensha dua raja, pelau, misalnya ha, dua dana sena sura, pelau tensha rongsui, di, kuyuli negang, kezani le jare mah, ameyuli le kuda bicara, ameyuli ya dua rana tebi ane, ayar le kong, ayar le kong, jangan lupa orang, cari baris so, bodi dana terubesat he, saya udah yang mampi le so, adi tepoh. Jodoh ni dua lah, lambat ini ngah hasil, tinggal muni, naga dua pebiro, misalnya hasil jodoh jodoh ni sini tu bawa dia hawa yang lagi lah. Kalau misalnya hasil aku ye amye mugu ayam biru apa dia jauh, ini tanah beroman dua biru macam sepu, dua ayam je macam tu, ini tanah tu mian ye amye mugu ayam biru, misalnya aku ye amye mugu ayam biru biru. Pede, dah jauh lu, di nak kuhat bawa aje, ayun je mesti jauh lu, lu biar. Nampak kuh pernah ni naga, koko sah, koko sah sura. Abis ni macam ni mah, nampu lewe piatar, koko sah ye ayun nampu lewe piatar, nampu sura paru se. Kedanu dosana, agedanu dosana, dah, yang malu biar ye. Kolom biru mah, malam biru account dia, lom biru mah, malam biru account dia, luar mah, sepu bana dia, ada, no, lom biru mah boh malah be, tau ni ni cerita dia, lom biru dah, ngalom biru mah doa bi. Malam biru account, kau nak jalan malam biru yang ni tuh, malam biru yang di curi ya mak, ngah malam biru sebiro, ah malam biru account dia ni, malam biru mah, elo malam biru, malam biru aman dia ni, malam biru aman dia, hari nak kubo mah, kuku sah surap je deh, dua dah ni dua biro, one ni cikai muri je deh. Tu go, oh, puan mulu, senalung puan mulu, lu kore, nanda puan mulu lepiore. Lu bima, tu ga, puan apa lu, nanda lu, nama beda, nanda puan. Ini ama, nanda yara ne, nanda puan ane mesti dapat pun. Pemandang ama ada cara lihat lor, ngah lu deh lu ne pada beroma nanda meja usre luar le si dire, no? Era, yoyo, kalau dah umar elu beromal lemak kamu, mana elu lekana? Era, era ada cah, no? Dia kan nanda pujane, pujane. Lomi de madu le, puni de si. Balomi de mandia du le, puni. Pianduiro pu. Eri, ayom bawa ayom biu biro kokusah pida. Tahu?
ไอ้ตาเนี่ยแหละตัวไม่ด้วยบุเบสิริยาเนี่ยแหละไม่ด้วยบุตัวตีตามไปตอนนั้นมูลาใส่มาตีตามเสร็จได้ตัวบ่าวเดียวเออดีน้ำยูไปวิธีมาจังงานนี่ตัวเราเนี่ยยีทาร์ตัวตัวสุลันเนริตาปาลีโดมาเพื่อนสุทาร์เนียจาระนอกจากนี้สุวิโรเปลี่ยนอะไรท่าพาเปลี่ยนรู้สิแต่ยาเชื่อแต่เนี่ยสวัสดิ์ตอนที่ผมเชื่อเชื่อที่ยาเชื่อเชื่อตอนเดิมมาพิสูจน์ลุชินเลยที่กกุสับพิษก็ลุชินนั่นคือมาอมยันลุชินเลยที่กกุสับพิษได้ลุที่รู้จักเอริกกุสับอะไรไปน่าด่าปุ๊บมาเอร่าจ้ารอเป็นยามาด้วยทิ้งชาเรื่องลุซ่าเองก็ดูปาลีโดอนุโรธาตุซ่าใช่เลยเช่นอนุโรธาแต่ยาเช่นเนี่ยข้ามาอาตัวเกณฑ์เนี่ยยังหนาพิสูจน์ไม่ยอมเนี่ยตู้เจ็ดจำมัวยานน่ะมาพิจารณาตมารีดีเลยติดกองเลยแต่ยานเลยเจ็ดเลยอาทุกเดียตัดดีเลยกองเลยวิริยาเลยกองพาพิจิตรตู้ตันน่ะมาชินเลยอาดวารีมะกงนั่นเลยที่มะกงมูสุรานเนปัตเตวิโรตู้ก็ตุยละงาฮะสัจจวาลาจะท่องกูจะไทยเนี่ยเนี่ยชินไหนเนี่ยอาเดียทุเรศก็ตัดดีเลยก้าวหนึ่งตมารีเลยก้าวหนึ่งพระพิลุมยาญาณามาพิยาตเลยตุสัยฮะคิริดาอาดวารีฮะพระพิลุลุมอาดวารีเลยสุริดูตุดูมีอามลุอามียาพิบีร์ชินดาริบุตรหาสีตัวเช่าได้ก้าวชินดาริบุตรท้าวพิยาเลยงาเสียนุโรธาเลยงาสัจจวาลาจะท้าวงูจีนายเนสุริดูนีรามานาพิณีราเออเรามาเส้นสาวันเนี่ยที่มาหน้าเพชรอะไรบ้างตัวเองคุณภาพดีกว่าตัวตัวบีดอ่ะฮัลโหลยินพี่ยามไม่สวยปุ่นทำยังตัวเราไม่ยาวเลยแต่ยาจาระมันดันตีมือเลยป่ะนั่นก็งานเล็กนี่นะโจซานี่นะตัดดีนี่เลยก้าวหุ่ยรียาดีเลยก้าวเนี่ยตัดดีเลยก้าวหน้าเวงามาหุ่ยรียามาเลยก้าวเนี่ยลูกที่อะไรตัวโดนนี่จริงฮะโอเดียสับเส้นนี่ฮะสิลเวนนี่ฮะคนเนี่ยแต่ตามันเส้นเลือดมูเนี่ยมันดูคนน่ะมานะอะไรเว้ยตามันมานะจังซายีดีมั่วผู้ฮะทีละลูกเหตุนั้นพับไปลูกคิดได้อาตัวอะไรอ่ะมะกงยาอะไรลูกสุรากูกูสาบเสด็จอะไรอะไรจ้ะกูลูกเหตุนั้นมาอมีเนี่ยผมว่าดีแต่เส้นเงินต้องทำมุมอยู่มั่วผู้ตัวอากูตัวไปยาวตัวเลยแต่จะบอกลูกเอ็มดันเตยมวยเลยอากูตัวลีดีอากูตัวมันมาดีละอันเตยมวยเอร่ากูเส้นตาลีกูจะท้าวยาเอริอดุเอริที่คุณมันดุเอบานเองทาริกะมานะอุเดสะโกกุสารุขอเรเอริอดุเอริมันดุเอเนเดในบางกูอุติบีโรโกโลวะไม่หาลูกบาลูจันยามบีเรแล้วยามุบีเรเอรอเส้นอะไรเดเส้นทาริบุตรท้าวปีอะไรมานะรูอุเดสะรูโกกุสารุสระเด็กเฮโร่เลยอากุดูมหัศลเดอในทามิวริพเช่นตัวตัวเลยเส้นอาชีพอะไรเดี๋ยวรู้เดี๋ยวมียาบุยาจาระที่เอตีพวยลีดีเป็นเนี่ยตาสีดคุปเช่นเนี่ยเล็บว่าเรามามีมองลีดคุปอะเล็บว่าเรามาแทบปล่อยลุ่ยเช่นพามาพิมพ์มาหมดตีเลยตีมาหมดเอรีเล็บว่าเรามาแทบปล่อยทาร์เรมีมองลีอุมยาลูเน่แทบจีบาละยาลูเน่ยาวตัวเองเนาะกุลูกุลูพิมพ์มาเว้ยแล้วเดี๋ยวรู้เดี๋ยวมียาบุยาจาระที่อดีตพ่อเลี้ยงสาวีน่าเชื่อเชื่อได้สิว่าดาตบ่าวจ่าเลยเอ็มดามาตบ่าวจ่าเลยยันเลวเนี่ยเราเทมข้ามหมดตัวยันเลวเนี่ยอย่างคุลุกุลุพี่มาเวดีดีลีเดียเอารออากุดุสุดีมาตีราจีราเลยมหัพูลุตีเตียรูเตียมยาจ่าเราดาเยจีเรลุดูสุราปอกอีดาจาวุทอดามูลาสัยมาทอดาไอดามิสริยาโกโกซาสุเรทีตบ่าวเตียรีโอเช่นเดียบเนาะเอริถ้าก็ทอดามูทอดานเนี่ยเช่นด้วยวิโรเช่นเดียบว่าวัดยาเรือที่ลูกมาตาจ้าแล้วพออีเรื่อยๆอธิษฐานใจคุณลูกเปลี่ยวอะไรครับพี่ลูกจะเปลี่ยวอะไรลูกที่เรื่องอธิษฐานเปลี่ยวบุญยาเรื่องจันทร์ที่เรื่องลูกเลยมาถ้าว่าคุณอ่ะไอเนี่ยที่ไฟล์เราไหนอ่ะก็ตอนนั้นมาเช่นเดียบยาพิมพ์ลูกแต่ขาดยันลุตวาราเรื่องสิ่งเดียบเอร่าเรื่องมันลอยอย่างนู้นที่นันยาเรื่องเนี่ยพัฒนาพ่อยิ่งดูเดี๋ยวจะทำอีกแบบเยอะแล้วแล้วเนาเย่
Dutiya ngāye tēnā jālo shīn. Di sīrā dī jāo nī, sī jāo nī tīyā. Di bīrma nī chūk chī kāngā. Yau ye sī sīrā dī yā dā nī chūk chī dī dā jāo. Di diārī gu jī jī lē lē nā lē dā bī sui. Di function nī lē gong lū nā lē dā bā bā dā mā pī pārē. Da khū sī nā lē dā bā bā pū gā bō yē jī dī dā jāo. Abhīrma nī chūk sūrā, abhīrma yē nī tārā bā ngū. อเยเรจีทาပြီးတော့တင်တာဖြစ်လို့အများကြီးမကုန်မိမဲ့လို့ကုန်တော့လောက်ကိုမမတ်ရရထဲထဲဝင်ဝင်တိဖို့အတွက်ဘုန်းကြီးတို့တေချာရှင်းပြတာပါနောက်ထပ်ဒီတင်နန်း9ရက်ကြံနေတယ်ပေါ့အဲ့ဒီ9ရက်တင်ပြီးသွားလို့ရှင်တော့ဒီအဘိဓမ္မာအနှစ်ချုပ်ပြီးသွားမယ်လို့အခြေခံအပြင်ပြီးသွားပြီလို့ဆိုပါပေါ့နော်နောက်ထပ်ဆက်ဆက်ပြီးတော့တင်မို့တော့လူသေးတာပေါ့ တော့မို့ဖတ်ရှုလေးလာဖို့လူသေးတယ်ဟိုနောက်ကျန်တဲ့တတုပ်အတွက်ကြာလို့ရှင်တော့ဒီဟာတွေကိုထပ်တင်မှာမဟုတ်တော့ဘူးပေါ့ဒါတွေကိုထပ်မတင်တော့ပဲနဲ့ပြန်ပြီးတော့တိုင်ပင်ကြည့်အောင်ဆိုအဘိဓမ္မာအနှစ်ချုပ်ကိုပဲထပ်ပြီးတော့တင်ညင်သလားလေးလာခြင်းသလားမဟုတ်လို့ရှင်နောက်တစ်ခါ၅ရက်နှစ်လီဆယ်ရက်ကြာတော့တုတ်တန်အနှစ်ချုပ်ကို တင်လိုက်မလားလို့စိတ်ကလည်းအောင်းမိတယ်။ဘာလို့ဆိုအခုဒီအနှစ်ချုပ်တင်ထားတဲ့ပုံကိုယ်တွေကဒီဆယ်ရက်ပြည့်သွားလို့ရှင်နောက်တစ်တုတ်လာတဲ့အခါကျတော့စီဒီကနေပြီးဆက်လေးလာလို့တော့ဖြစ်ပါတယ်။စီဒီတွေရှိထားသေးတဲ့ကြောင့်ဆက်လေးလာလို့ရပါတယ်။ဆက်ပြီးလေးလာမယ်ဆိုလို့ရှင်တော့အပန်းမကြည့်လောက်ဘူးလို့ထင်ပါတယ်။ဒါကြောင့်မို့လို့ဒီကနေ့ပထမအတုတ် short term course အဘိဓမ္မာအနှစ်ချုပ်ဒီမှာပဲခေတ္တရနာဖို့ပြီးဆုံးပါပြီလို့